ကင်းပြည်နယ်ဟာတဘာဝအရင်းမြစ်တွေပေါ်ကျွဲသွားတဲ့ပြည်နယ်ဖြစ်တာကြောင့်ပြည်တွင်းပြည်ပလုပ်ငန်းရှင်နေအနေနဲ့နှုတ်ဦးနှစ်ဖက်အကျိုးရှိမဲ့လုပ်ငန်းတွေကိုဆောင်ရွက်စေချင်တယ်လို့ကင်းပြည်နယ်ဝန်ကြီးချုပ်ကတိုက်တွန်းပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဦးစောဖေးကပေးပို့ထားတာပါရှင် ကင်းပြည်နယ်ယင်းနှစ်မြောက်နယ်မှုပြပွဲ2020မှာကင်းပြည်နယ်ဝန်ကြီးချုပ်ကပြောဆိုလိုက်တာပါဒါအပြင်ကင်းပြည်နယ်ဟာထိုင်းမြန်မာကုန်သွယ်ရေးလမ်းကြောင်းနဲ့အာရှလမ်းမကြီးဘေးမှာရှိနေတဲ့အတွက်ကုန်သွယ်ရေးပို့ဆောင်ရေးတွေမှာလည်းအလွန်အချက်ချကျတယ်လို့ပြောပါတယ်ကင်းပြည်နယ်ဟာကောင်းမွန်တဲ့မြေစီဟောစာတွေလည်းရှိပါတယ်ဒါရလှပတဲ့မြစ်ချောင်းတွေတောင်တွေဘူးတွေရှိဟောင်းဖျားတွေလည်
ဖြစ်ပါတယ်။ထိုင်းမြန်မာကုန်သွယ်ရေးလမ်းကြောင်းပေါ်မှာရှိတဲ့အတွက်လည်းကောင်းအာရှလမ်းမေးကြီးမှာဖြစ်ပေါ်တည်ရှိနေတဲ့အတွက်ကြောင့်လည်းကောင်းကုန်သွယ်ရေးဥဆောင်ရေးတွေမှာလည်းအလွန်အချက်ကျကျနေဒေသတစ်ခုဖြစ်ပါတယ်။ပြည်ပင်းပြည်ပလုပ်ငန်းရှင်များအနေနဲ့ဒီလိုကောင်းမွန်တဲ့ခွင့်ရေးကိုလက်လွတ်မခံကြပဲမိမိတို့လည်းအကျိုးရှိရှိပြည်နယ်လည်းအကျိုးရှိရှိနှစ်ဦးနှစ်ဖက်အကျိုးရှိမဲ့ဖြစ်စေတဲ့လုပ်ငန်းများကိုဆောင်ရွက်စေချင်ပါတယ်ရှင်။မိမိတို့ပိုင်ဆိုင်ထားတဲ့ဥစ္စာဒဏ္ဍာရီကိုစနစ်တကျအသုံးချပြီးရင်းနှီးလုပ်ကင်မယ်ဆိုရင်မတိုးတက်စရာအကြောင်းမရှိသလိုအဲ့ဒီအတွက်စီယုံရမယ်အတွေးအမြင်တွေတွေ့ရမယ်အနာဂတ်ကိုလှမ်းမြင်နိုင်ရမယ်လို့ပြည်တော်စုစီမံကိန်းဝန်ကြီးကဆိုပါတယ်ကျွန်တော်ပိုင်ဆိုင်ထားတဲ့ဥစ္စာဒဏ္ဍာရီကိုသူ့နေရာနဲ့သူ့နေရာနဲ့စနစ်တကျနဲ့မြတ်မြတ်တာတာနဲ့ရင်းနှီးလုပ်ကင်နိုင်ွက်လို့ရှိရင်ကျွန်တော်တိုးတက်ချင်တာပါပိုင်ဆိုင်ရတဲ့ဥစ္စာဒဏ္ဍာရီကိုကျွန်တော်တို့စနစ်တကျအသုံးမချနိုင်တဲ့များကာလပတ်လုံးကျွန်တော်တို့တက်ဖို့ပြင်ရတဲ့အခါအဲ့ဒီတော့ဆိုလို့ရှိရင်ကျွန်တော်တို့ရည်ရွယ်ရမယ်ကျွန်တော်တို့စီယုံရမယ်ကျွန်တော်တို့အတွင်းမြင်နေဒီကကျွန်တော်အနာဂတ်ကိုလက်မြင်နေရမဖြစ်စရာဘာကြောင့်မှမရှိဘူးဒီတော့ကြောင့်ကျွန်တော်တို့စောစောကအခြေခံထားတဲ့ကျွန်တော်တို့ကရင်ပြည်နယ်ကြီးဟာအခြားခြားသောနိစ္စရာဒေသတွေနဲ့ပဲဆိုဆိုအခြားခြားသောကမ္ဘာဒေသအစိပ်ပိုင်းတွေနဲ့ဆိုဆိုကျွန်တော်တို့မတိုးတက်စရာအကြောင်းလုံးဝမရှိဘူးကျွန်တော်အဲ့လိုယုံကြည်ထားတယ်ကရင်ပြည်နယ်ရင်းနှီးမြှုပ်နှံမှုပြပွဲ2019ကိုမကွေးတိုင်းဒေသကြီးဝန်ကြီးချုပ်၊ကယားပြည်နယ်ဝန်ကြီးချုပ်၊ချင်းပြည်နယ်ဝန်ကြီးချုပ်တို့လည်းတက်ရောက်ခဲ့ကြပါတယ်။ကျွန်တော်ဇော်ဖေပါ